အလုံးမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တက်ဆက်ပေးမှာတော့အကျက်တဲ့ခက်ခဲအပိတ်ဆို့အတားစီးတွေကိုကြော်လွားစေတဲ့အစွမ်းတဲ့နမောတိကာရာပဲဖြစ်ပါတယ်ခင်ဗျာနမောတိကာရာအချုပ်နောင်တွေအတားစီးတွေအပိတ်ဆို့အခက်ခဲတွေအကျက်တဲတွေကိုလွတ်မြောက်စေနိုင်တဲ့အစွမ်းတဲ့ကာရာပဲဖြစ်ပါတယ်ဟုတ်ကဲ့နမောတိကာရာကိုမိမိသက်စေပေါ့နော်မိစွေအသက်20ဆိုတဲ့ခေါင်း20အသက်30ဆိုတဲ့ခေါင်း30အသက်40ဆိုတဲ့ခေါင်း40ပေါ့စသဖြင့်မိစွေသက်စေရုပ်ပေးရမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေရအသက်20ဆိုလဲရက်20ရွတ်မယ်အသက်30ဆိုရက်30ရွတ်မယ်အသက်40ဆိုလဲရက်40ပေါ့ဗျာစသဖြင့်ရုပ်ပေးရမှာဖြစ်ပါတယ်ခင်ဗျာအဲ့လိုရုပ်ပေးခြင်းအဖြစ်ကျွန်တော်တို့မှာရှိတဲ့အပိတ်ဆို့တွေအတားစီးတွေအခက်ခဲတွေဒုက္ခတွေကိုကင်းလွတ်စေတဲ့ကျော်သွားစေတဲ့အစွမ်းတဲ့ခါတာပဲဖြစ်ပါတယ်ရုပ်ဘပေါ်မြမယ်နမောတိခါတာတော့ကြည့်ရတော့နမောတိဗုဒ္ဓဝိရတုဝိပ္ပမုတ်တော်တိတပ္ပတိသမရပဏိပနောတမေတတ္တမေတရဏံဘောဝနမောတိဗုဒ္ဓဝိရတုဝိပ္ပမုတ်တော်တိတပ္ပတိတမရပရိပနောတမေတတ္တမေတရဏံဘောဝနမောတိဗုဒ္ဓဝိရတုဝိပ္ပမုတ်တော်တိတပ္ပတိတမရပရိပနောတမေတတ္တမေတရဏံဘောဝနမောတိဗုဒ္ဓဝိရတုဝိပ္ပမုတ်တော်တိတပ္ပတိတမရပရိပနောတမေတတ္တမေတရဏံဘောဝဆိုပြီးမိတ်ဆွေများတော့မိတ်ဆွေတက်စီယူပြမှာဖြစ်ပါတယ်เนาะမိစရအသက်20ဆိုတဲ့အခေါင်20ယူမယ်အဲ့တော့မိစရအသက်20ဆိုရက်20တိတိယူမယ်အသက်30ဆိုရက်30အခေါင်30အသက်40ဆိုရက်40အခေါင်40ပေါ့เนาะအဲ့တော့ယူပြခြင်းအဖြစ်ကျွန်တော်တို့အဲ့ရက်တွေပြည့်သွားတဲ့ချိန်မှာကျွန်တော်တို့ရဲ့ခက်ခဲတွေပေါ့เนาะအကျက်တဲတွေလွတ်မြောက်စေတယ်ကင်းလွတ်စေပါတယ်ဟုတ်ကဲ့ခါရဏတိပဲကျင်းလိုက်ရတော့ကြီးမြတ်သောလုံးနာဝရိယရှိတော်မူသောရှင်တော်မြတ်ဖျားရှင်တော်မြတ်ဖျားရှိခိုးခြင်းဖြစ်ပါစေတည်းဝါရှိခိုးပါ၏ဖျားရှင်တော်မြတ်ဖျားသည်ကိလေသာစသောဒုက္ခအနောက်ဘက်အာလုံးတို့မှအပိဓာန်လွတ်မြောက်တော်မူပြီဖျားတပည့်တော်သည်လည်းအကျဉ်းချက်သို့ရောက်ရွေ့နေပါသည်ဖျားရောက်ရှိနေပါသည်ရှင်တော်မြတ်ဖျားသည်အကျဉ်းချက်ရောက်ရွေ့နေသောဖျားတပည့်တော်၏ကိုယ်ကလဲလျောင်းပုံပေါင်းမိခိုးရဖြစ်တော်မူပါ၏။ဒါကြောင့်အကျဉ်းချက်ဒုက္ခမှလွတ်မြောက်ရစေရှင်ဘုရားဆိုပြီးဂါရဏိပဲအကျဉ်းလေးပဲဖြစ်ပါတယ်။အဲ့တော့ဂါရယူပြီးတိုင်းမှာမိတ်ဆွေရဲ့ခက်ခဲတစ်ခုအကျက်တဲတစ်ခုကိုဆူတောင်းနိုင်ပါတယ်ခင်ဗျာ။အဲ့တော့အနောက်ဖွဲ့တွေရှိနေဆိုတဲ့အနောက်ဖွဲ့ကနေကင်းလွတ်ရပါ၏။အဲ့တော့ဘာဒုက္ခတွေဖြစ်နေလဲ။အလုံးခုနှစ်သားဒီပိုင်းနာမှာကိုဒုက္ခနဲ့ကိုရဲ့အကျက်တဲနဲ့ကိုဖြစ်နေတယ်ပေါ့နော်။အဲ့လိုအကျက်တဲတွေဒုက္ခတွေမည်သည့်အရာမဆိုးကျွန်တော်တို့တွေဆူတောင်းနိုင်ပါတယ်ခင်ဗျာအဲ့တော့ဒီဟာလေးကိုရုပ်ပေးကြရမယ်ကျွန်တော်တို့မှာရှိတဲ့ဒုက္ခတွေအကျက်တဲတွေခက်ခဲတွေအနောက်ဘက်အတားစီအပိတ်ဆို့တွေအဆင်မပြေမှုတွေကိုကြော်လွားစေတယ်ပြီးစေတယ်ပေါ့နော်အဲ့တော့ပြီးသွားစေတယ်ပေါ့အဲ့လိုမျိုးအဆင်မပြေတဲ့ကာလတစ်ခုကိုကြော်သွားစေပါတယ်အဆောင်နဲ့ကာလပဲဖြစ်ပါတယ်ခင်ဗျာအကဲတောင်းတားလဲမိတ်ဆွေများလဲအဆင်ပြေပါစေကျွန်တော်မိတ်ဆွေညီကိုမတို့မတွေခုနှစ်သားသမီးအားလုံးလဲအဆင်ပြေကြပါစေခင်ဗျာအဆင်ပြေကျွန်တော်ဗီဒီယိုလေးကို like and subscribe လေးလုပ်ပေးခဲ့ပါအောင်ခင်ဗျာကျွန်တော်မိတ်ဆွေအားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေဘေးဘရာဝေးကွာအနေငယ်ပေးရှင်းကြပါစေတိုက်ခတ်နှောက်ရှက်တွေကင်းဝန်းကြပါစေအခက်ခဲတားဆီးလေးကြော်လွှားနိုင်ကြပါစေဗျာ